အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တွေအားလုံးမင်္ဂလာပါဒါ Everton ဟာနဲ့ Manchester United အတွက်တော့ဒါဘယ်လိုပြောမလဲ Brentford Community ကွဲမှာကစားတဲ့အချိန်မှာဒါပထမအကြော့တုံးကလိုပဲတကယ်ကိုဒါဘယ်လိုပြောမလဲခက်ခဲကစားခဲ့ရတယ်ဒီနေ့ပွဲမှာမိနစ်90ပြည့်တဲ့အထိ Manchester United ကအထူးသဖြင့်ပထမပိုင်းမှာဒီပြိုင်ဘက် area ထိပ်ကနေပြိုင်ဘက် area တဲကိုချိန်ချောက်နိုင်တဲ့အခွင့်အရေးနည်းနည်းပပရှိခဲ့တယ်ဒုတိယပိုင်းတပိုင်းလုံးမှာလုံးဝကို Manchester United ရဲ့ဒါ performance ကတော်တော်စိတ်ပျက်စရာဖြစ်ခဲ့။ဒါ Brentford က chance after chance after chance after chance ဒါ Ivan Toney ဒီနေ့လုံးလုံးကြီးလက်ပိတ်နေတဲ့အချက်ရဲ့ Brian Ampumu တုံးကရော Johan Wissa တုံးကရောဝင်လာတဲ့အချိန်မှာသူတို့ရဲ့တိုက်စစ်အတွေ့ဟာတစ်ချိန်လုံးဒုက္ခပေးတာ။ Manchester United ကဒီနေ့ပွဲထွက်တဲ့ကစားမရတဲ့ကိုကြည့်လို့ရှိရင်သူတို့အသင်းရဲ့ကစားပုံမှာဒါဘယ်လိုပဲကျွန်တော်တခုပဲနားမလည်တာပေါ့လေဒီနေ့ပွဲမှာမတ်ဆော့ဂိုမက်ထိုမနီရဲ့ war rate အကောင်းတာမှန်တယ် United ကဘာဖြစ်လဲဆိုတော့ Brentford ကို physical fight လုံးဝမရှင်းနိုင်ဘူးမရှင်းနိုင်တဲ့အတွက်ကြောင့် first ball second ball third ball အကုန်လုံးကို Manchester United ကအခွင့်အရေးပေးနေရတယ်ဘလုံးကြလာလို့ပထမ first ball ကြတဲ့အလုံးတွေကောက်ရင် Brentford ကြီးပဲတော် United ကွင်းလေက Kobbie Mainoo ရဲ့ဒါ Bruno Fernandes ရဲ့တစ်ဖက်ကတော့ဒါဘယ်လိုပြောမလဲ Scott McTominay ရဲ့ဘာမှလုပ်လို့မရကျွန်တော်ပြောတာပေါ့လေ Kobbie Mainoo ကို Manchester United ကသူတယောက်တည်းထားလို့မရဘူးသူကအခုမှ16နှစ်ပဲရှိတာဒီ chart date လေးကိုတွဲကစားပေးမယ်အတွေ့အကြုံရှိတယ်ဝိုင်းကစားမှတယောက်နဲ့တွဲမှသူပိုတက်သွားမှာအခုက United ကဒီလူငယ်လေးကို over ဒီဘယ်လိုပြောလှုပ်ဖြစ်အောင်ကစားနေပြီဒါကမှားတာအမှန်တိုင်းပြောရင်ဒီနေ့ပွဲက Scott McTominay ဆိုရင်ဘာမှမဟုတ်တာမဟုတ်ဘူး Tominay ကဘာမှတပွဲလုံးမှလည်းပျောက်နေသလိုတကယ်လို့ဆိုတော့ Tominay နေရာမှာ Christian Eriksen ကိုဒါ60လောက်မှထည့်ပြီးတော့နည်းနည်းလေးထိန်းရမယ်ဆိုတာ60မထည့်တော့မှ55 60လောက်မှထည့်မလားဒါမှမဟုတ်ရှင် Eriksen ကိုထည့်ပြီးတော့မှ Tominay ကိုခါတိုင်းသူသုံးနေတဲ့ဒီ Super Sub အနေနဲ့သုံးမလားအဲ့လိုလုပ်တင်တာအခုကကွန်းလယ်မှာ creative မရှိ Bruno Fernandes ကတစ်ချက်တစ်ချက်ပို့တဲ့အလုံးကလွဲပြီးတော့အရှိက Rasmus Hojlund ကလည်းရှာရှာပါပါဘာမှမရဘူး Marcus Rashford လည်းဘာမှမရဘူးတစ်ဖက်ကဂါနာချိုလည်းဘာမှမရအခုကတသင်းလုံးကလုံးဝကိုဘာမှကိုမလုပ်နိုင်တာ Brentford ကသူတို့တိုက်စစ်ကကြည့်လိုက်ပြအခု Wissa နဲ့ Ivan Toney ဟာပထမပိုင်းမှာတည်းက United ကိုအကြိမ်ကြိမ်ချင်းချောက်တယ် Brentford လိုအသင်းက United ကို opposition ဒါအသင်းငယ်လေးက United ရဲ့ area ပေါက်ထဲမှာအကြိမ်40နီးပါးလောက်ဘောလုံးထိချက်ရနေဆိုရင်ဒါဟာတော်တော်မှားနေတယ် Manchester United က Premier League မှာတပွဲပြန်မြပြိုင်ဘက်အသင်းတွေ shoot လုပ်တာအနည်းဆုံး18ကြိမ်နဲ့18ကြိမ်ကြာမှရှိတယ် average အပြင်ဒီနေ့ပွဲမှာဆိုရင်အကြိမ်30ကျော်ရှိတယ်ဒါဟာလုံးဝမဖြစ်သင့်တဲ့အခြေအနေမျိုးဒါက Man United ရဲ့အဓိကပြဿနာပဲတဟကပွဲကိုထိ ंछ ုပ်နိုင်စွမ်းမရှိဘူးနောက်တစ်ခုကလည်းသူတို့လည်းကန်ဆူတာပေါ့လေ injury တောက်လျှောက်ဖြစ်တယ်Rafael Varane ပထမ injury ဖြစ်တယ်။နောက်ဒီ Victor Lindelof injury ဖြစ်တယ်။တကယ်လို့အများ Harry Maguire သာမလာခဲ့ဘူး။ဒုတိယပိုင်းမှာ Harry Maguire မလာရင် Manchester United ဒီနေ့ပွဲမှာရှုံးနေ။ Brentford ဘက်ကအလုံးပေါင်းမြောင်များစွာ set piece, down gun ball တွေ, cross တွေအချိန်ချင်းဧရိယာတွေကိုပို့ခံပါ Maguire တိုင်ခံရှင်းထုတ်နေတာ။ဒါတော့မှတော့ Lisandro Martinez ဝင်လာပြီးတဲ့အချိန်မှာသိပ်မကြဘူး။သူတစ်ချက်မှားသွားတာနေ Ivan Toney ဒီနေ့ Ivan Toney ရဲ့နေမဟုတ်ဘူး။ Ivan Toney ဟာကစားတဲ့အပိုင်းမှာတော်တော်လေးကောင်းပေမဲ့ finishing ပိုင်းပထမပိုင်းUN Wessa ချပေးလိုက်တဲ့အလုံးကိုသူကန်တာတိုင်ထိသွားတယ်။နောက်ဒီ Lisandro Martinez မှားသွားတဲ့အလုံးသူကန်ဝင်ရ Ivan Toney ရတာအများကြီးပဲ။ Wessa လည်းဒီတိုင်းပဲတစ်ဖက်ကဒီဘယ်လိုပြောမလဲဆိုတော့ Ambumo လည်းဒီတိုင်းပဲသူဝင်လာတဲ့အချိန်မှာသူအပိုင်ကန်တဲ့အလုံးတိုင်ထိသွား Brentford ကဒီနေ့ဂိုးတိုင်ထိတာ3လုံး။ကျွန်တော်သိတယ်ဒီလိုမျိုးဂိုးမသွင်းနိုင်လို့ရှိရင် Manchester United ကရတဲ့အချိန်တွေမှာသူတို့မှာအဓိကတော့သူတို့မှာ quality player ရှိတယ်quality player နဲ့သူတို့ကပြိုင်ဘက်ကိုဒုက္ခပေးနိုင်တယ်အရန်ကနေကာလိုကက်ဆမီရိုဝင်လာမယ်အန်တရီဝင်လာမယ်ပြီးတော့မှမေဆန်မောက်ဝင်လာမယ်အားလုံးကစားမတွေအားလုံးကဒါတကယ်ကိုအဆုံးဖြတ်ပေးနိုင်တယ် United ကလုံးလုံးကြီးကိုတိုက်စစ်ပျောက်နေတဲ့အချိန်မှာ somehow manage လုပ်ပြီးတော့ဒါနောက်ဆုံးမိနစ်ပေါ့လေ96မိနစ်ဆို injury time က6မိနစ်ပေးတယ်အဲ့အချိန်မှာ96မှာမေဆန်မောက်ဂိုးသွင်းသွားတယ်ဒါမစ္စမောင်းကဒီ Green Porter Letter 2022 Chelsea မှာကိုင်းနေနောက်ပိုင်းမှာဒါပထမဆုံးချင်းကိုးသွင်းလာပြီအဲ့သူ့ရဲ့နောက်ဆုံးကိုးပဲ Chelsea မှာ2022 Porter ကိုင်းနေအချိန်မှာသူနောက်ဆုံးကိုးသွင်းခဲ့ပြီးတော့ဒဏ်ရာလေးနဲ့တောက်လျှောက်ယုံခံရတယ် United ကိုရောက်လာခဲ့တာတောက်လျှောက်ယုံခံနေရပြီးတော့သူ့အတွက်ပထမဆုံးကိုးကိုသူသွင်းနိုင်ခဲ့တယ်မောက်လည်းအမှန်တိုင်းပြောရင်နှစ်ချက်သုံးချက်လောက်ပဲထိတယ်အဲ့မှာရအောင်ကိုးသွားတယ်ဒါအခု Manchester United ကအမှန်တိုင်းပြောရင်ဒီနေ့ဘက်မှာ Anthony ကိုဒါထည့်တာမှန်တယ် Anthony ကဘာဖြစ်ဖြစ်
ဟိုဂါနာချိုတက်ဆိုင်တော့နည်းနည်းလေးလို့ရှိသူရှိကနေနည်းနည်းလေးလုံးကြီးကိုင်းလေးတွေ့ရတယ်အခုအန်သနီကကြိုးစားတဲ့အပိုင်းတွေတွေ့ရတယ်ဒါပေမဲ့ Rashford ကလုံးဝ disappear ဖြစ်တယ်ကွင်းလယ်ကလုံးဝမရှိတာတကယ်လို့ဒါ Christian Eriksen တို့လိုကစားမားတွေဒါကျွန်တော်တို့အခုအရန်မှာပြား United မှာတကယ် quality player ပြားတကယ် Eriksen ရှိတယ်ပြား Casemiro Anthony now Mason Mount Lisandro ဒါ Martin နဲ့ရှိတယ်ပြား Maguire ရှိတယ်တကယ် quality ကစားမားတွေအများကြီးပဲဒါပေမဲ့ကန်ဆိုးကျင်တော့ Man United ကဒါ Eriksen ကိုလည်းမထည့်ဘူး။ထားပါတော့ Eriksen ကြောက်ရည်လို့မဟုတ်ဒီနေ့က physical ကိုမရှင်းဘူးမရှင်းနိုင်တာ။ Brentford က aggressive ဆန်နေပြီးခဲ့တဲ့ Arsenal ရဲ့ပွဲစဉ်လေးက Arsenal က Brentford ကိုနောက်ဆုံးမိနစ်မှာနိုင်သွားခဲ့တဲ့ပုံမှာ Brentford ရဲ့ဒီအခုလက်ရှိဒီပုံစံတိုင်း Brentford ကဂိုးတွေတောက်လျှောက်ဒီလူတွေပြန်ဆုံလာပြီဆိုရင်တော့အခုသူတို့ Brentford ကအရန်နေကြီးပဲဗျာ။သူတို့ first try ဆန်တဲ့ဘက်၄ယောက်နောက်တန်း၄ယောက်မဟုတ်ဘူး။ဒါပေမဲ့ Rose level ဖြစ်ဖြစ်တစ်ဖက်ကဒါ Brentford ကစားမားတွေကဒါဘယ်လိုပြောလဲကျော်ဒါ Louis Porter King Louis Porter ပဲဖြစ်ဖြစ် Rosler ပဲဖြစ်ဖြစ် Wingback နှစ်ဖက်เนาะသူတို့တော်တော်လေးကောင်းတယ်တစ်ချိန်လုံးဒုက္ခပေးတာ Andre Onana ဆေးသွားတာလည်းအချိန်ပေါင်းမနေသလိုဒါဒီ goal ပေါက်တဲမှုကတော့အရင်ကြီးတော့မကွာဘူးဒါပေမဲ့ Brentford ဟာတကယ်ကိုပထမပိုင်းမှာရောဒုတိယပိုင်းမှာတစ်ဖက်သက်ကိုခြေစွမ်းဖိထားတာဒါအထူးသဖြင့်သူတို့ရဲ့ဒီ long ball နဲ့ technique သူတို့ရဲ့ set piece အပေါ်သေးဒီ down long ball တွေဟာ united တောက်ရှောက်မဒီလုံနိုင်မဲနဲ့ဒါအဲ့အချိန်မှာ united က nick လုတ်ပြီးတော့ mount ကဦးဆောင်ကိုသွင်းတယ် 96 မှာဒါပေမဲ့တပွဲလုံးပျောက်နေတဲ့ ivan tony ကဒါ96မိနစ်မှာဒါသူဖန်တီးပေးတာကနေအာယာကသွင်းသွားတယ် ivan တွေတလုံးသွင်းသေးတယ်ဒါ ryan ambumo ပို့တဲ့လုံးမှာ lisandro martinez ကိုမကြော်နိုင်လို့သူက offside ဖြစ်သွားတယ်ဒါပေမဲ့ manchester united တို့တကယ်ကိုစိတ်ပြက်စရာအထူးသဖြင့်ပြိုင်ဘက် tottenham hotspur နိုင်သွားတယ် aston villa နိုင်သွားတဲ့အချိန်မှာအခု top 4 race ကသူတို့က with the way လာဟုတ်ပါပြောင်းပြင် top 4 race ထက်စာရေးအောက်ကအသင်းတွေက united နဲ့ပို့ပြီးတော့နီးတယ် west ham ကရှုံးသွားရင်တော့မှ48မှတ်ဆိုတော့၄မှတ်အကွာဗျာ newcastle ကဒါသူတို့နဲ့၅မှတ်ပဲကွာတဲ့အချိန်မှာအပေါ်ကအခု spurs နဲ့ manchester united ကလက်ရှိမှာဒါ၈မှတ်ပြတ်သွားပြီဒါ villa ဆိုရင် united က၁၇မှတ်ပြတ်သွားတယ်ဒါတော့ villa ကတော့တပွဲပိုထားတယ်ဒါပေမဲ့လက်ရှိနေထိုင်ရ united ဟာတော်တော်ကံကောင်းလို့တည်တမတ်ရသွားတာဒါပေမဲ့သူတို့အနိုင်ရသွားနိုင်တဲ့အခြေအနေမျိုး nick လုတ်သွားနိုင်မဲ့အခွင့်အရေးရပါမယ် Brentford ချက်ချင်း response လုပ်တယ်ဒါအဲကြောင့်မပရိသတ်ဘက်ကကြည့်ရင် Man United ပရိသတ်ဘက်ကြည့်ရင်နည်းနည်းတော့ frustrated ဖြစ်တာက okay တပွဲလုံးမကောင်းတာကိုလက်ခံတယ်ဒါပေမဲ့နောက်ဆုံး96မိနစ်အချိန်ပိုပြီးအချိန်မှာ96မှာအနိုင်ကိုသွင်းရင်ပြလက်ကျန်3မိနစ်လေးတော့တောင့်ခံသင့်တယ်အဲ့ဒါက Manchester United ပရိသတ်တွေအတွက်ကျွန်တော် performance တော့သိပ်မပြောဘူးသူတို့အကုန်လုံး second best ကြီးပဲအကုန် second best ကြီးပဲပေး position မှာပဲဖြစ် second best ပဲဒါပေမဲ့အဲ့ဒီ chip out ကိုမပေးရတဲ့အချိန်3မိနစ်လေးကိုသူတို့မထိန်နိုင်တဲ့ပြဿနာကတော်တော်လေးစိုးစရာပေါ့လေဆိုတော့ Champions League အိမ်မက်ကတော့ကျွန်တော်ထင်တော့မလွယ်တော့ဘူးလက်ရှိသူတို့ရဲ့ခြေပေါ်လေသူတို့ရဲ့ခြေရှိတစ်ပတ်မှာသူတို့ Chelsea ကိုခံရမယ် Chelsea ကလည်း struggle ဖြစ်ပေမဲ့လက်ရှိအနေထားရတော့ Brentford ကတော့ကျွန်တော်အမြင်တော့တမ်းမစင်ဘူးပြဒီချိန်နဲ့ဆိုရင်သူတို့အမှတ်ရလိမ့်မယ်ဟိုသူတို့တိုက်စစ်မှုတွေစုံလာပြီဆိုတော့လေ Man United တော့စိတ်ပြက်စရာနဲ့အဝေးကွက်မှာတော်တော်လေးကိုဒါဘယ်လိုပြောမလဲဒီကံကောင်းကလေးတီတမတ်တကယ်တော့သူတို့ကသုံးမှတ်တောင်ရသွားမှာနော်သူတကယ်ကိုကံကောင်းတဲ့အချိန်ကြီးကနေတမတ်ရဖို့ကစားနေပြီးတော့ hanging တော့ဖြစ်နေတာနေသုံးမှတ်ရလို့ညီပါဖြစ်ပြီးတော့မှာဟိုဘက်ကတမတ်ပြန်ယူသွားတယ်ဒါ Manchester United နဲ့ဒါ Eric Ten Hag နောက်ထပ်ကံသွင်းွက်အချိန်ပေါင်းများစွာနဲ့ဒါ Brentford ကွင်းမှာတမတ်နဲ့အဆုံးတတ်ခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်